ရှခုခေလိုမျိုးအင်တာနက်ဆာမျက်နှာတွေလည်းအသုံးမပြုကြသေးပဲစိတ်အပန်းဖြစ်စရာရဲ့လို့ VCD ခွေတွေဝတ္ထုစာအုပ်တွေသာရှိခဲ့တဲ့အချိန်ကာလမှာတော့တခြင်း ညနေနေနိုင်ညနေနေနိုင်ကတော့ဒီကနေ့ခေတ်လို့အားပေးစရာကိပော့အစရော်တွေမော်ရယ်မင်းသားချောများစွာမပေါ်ပေါက်ခင်မှာမြန်မာမင်းကလေးရဲ့အသေးဆွဲဖြစ်ခဲ့ဘူးသူလည်းဖြစ်ပါတယ်သူရဲ့စပင်းပုံစံမျိုးလုံးအကြည့်တွေကအစာမင်းကလေးရဲ့အတွက်ရှင်းခုံစရာဖြစ်ခဲ့ပါတယ်နာမည်ကြီးစတူဒီယိုဒေသန်ရှင်နာရဲ့တခြင်းနေမှာသူရဲ့တိရစ္ဆာန်မှုကမပါမဖြစ်ကိုပါခဲ့ပါတယ် အဲ့နောက်ပိုင်းမှာကတော့ပရိသတ်တွေရဲ့မြင်ကွင်းကနေလုံးဝကိုပြောက်ကွယ်သွားခဲ့ပါတယ်အခုချိန်ထိအနုပညာလောကထဲမှာရှိနေတဲ့ဝိုင်းမင်းသားတက်လက်ဖြစ်နေမှာကတော့အသေးချာပါပဲနော်ရှိဝေယံရှိဝေယံကတော့ VCD တခြင်းခွေတွေမှာသာမကဗီဒီယိုစကားတွေရုပ်ရှင်ကားကြီးတွေမှာလည်းပါဝင်သုံးဆောင်ခဲ့ပြီးတော့ဒီဘက်ခေလူငယ်တွေပါမြင်တွေ့ဘူးတဲ့နာမည်ကျော်သုံးဆောင်တူလည်းဖြစ်ပါတယ်ချက်ချင်းရှင်ခုံရ
ဟကအရှမ်းမြင့်မြင့်ပိမိပါပါပုံစံလေးနဲ့မော်ရဲဟကကလည်းတခက်တခါကနှခမ်းညီမလေးရဲ့ပတ်သက်ဖြားမှာရှေ့ဘန်းစားသူတူလေးဖြစ်ပါတယ်။ကရကရင်ကပြတိုင်းသားလေးဖြစ်ပြီးတော့စပင်းရှေ့ရှေ့ပုံစံလေးကလည်းဟကရဲ့မူဝါစတိုင်ဖြစ်ခဲ့တာပါ။မော်ရဲအပြင်အစရောအဖြစ်လည်းအောင်မြင်ကြကြခဲ့ပြီးတော့အခုချိန်မှာတော့အနှုတ်ပညာလောကကနေအနားရှင်များကိုတွေ့ရပါတယ်။အခုချိန်ထိအိမ်တော်မကြသေးပဲနဲ့လ
ကိုလည်းချန်နာလိုတော့မရပါဘူးရှင်။တချင်းခွေတိုင်းလူလုံးမှာဘောင်ဖြစ်ကိုတွေ့ကြရတဲ့မင်းသားဖြစ်ပြီးတော့VCR ရဲမှာလည်းပါဝင်တိကျဆောင်ရှာကရုပ်ရှင်ဗီဒီယိုတွေမှာပါတွေ့မြင်ကြရပါတယ်။အောင်မြင်နေစေကာလမှာပရိသတ်တွေနဲ့အဆက်အသွယ်ပြသခဲ့ပြီးတော့အိမ်တော်ပြုလိုက်တဲ့သတင်းမျိုးအမျိုးသမီးဖြစ်သူနဲ့ကွာရှင်ပြစ်စစ်လိုက်တဲ့သတင်းတွေကိုဒါကြားပါတော့ရယ်။ရွှေအောင် အခုဖော်ပြပေးခဲ့တဲ့မင်းသားရည်နဲ့ခေတ်ပြိုင်ကြောကြားခဲ့တဲ့VCD ကြောင့်ညာနဲ့ရုပ်ရှင်စကားတွေမှာအောင်မြင်မှုမှတ်တမ်းတစ်ခုကိုစိုက်ထူနိုင်ခဲ့တဲ့မော်ရမင်သားနောက်တူဦးကတော့ရွှေအောင်ပါ။ချစ်စရာမျက်နှာလေးနဲ့စကားတန်ဝဲဝဲလေးကတော့သူ့ရဲ့ကိုပိုင်သင်္ကေတပဲဖြစ်ပါတယ်။တင်းတဲ့ပိုင်းမှာကတော့ရွှေအောင်ရဲ့တျိုးစာမှုတွေကိုလည်းမမြင်တွေ့ရတာကြာနေပါပြီ။ညိုလင်းချက် အရမ်းမြင်ပြိုင်းကြိုက်တဲ့နှင်းစီကံတူဖြစ်တဲ့ညိုလင်းချက်ကိုပြည်သူတို့မှတ်မိအောင်မယ်လို့ထင်ပါတယ်။အခုအချိန်မှာဒိဋ္ဌိကြရီဖြစ်နေကြတဲ့မင်းသမီးတွေနဲ့ VCD ခွေမှာအတူတယုံဆောင်ခဲ့တဲ့မင်းသားချော်တူပါအခုချိန်မှာကတော့ဖန်သားပြမမှာမတွေ့ရတော့ပါဘူးရှင်ပြည်သက်တွေလည်းရခင်ဆယ်စုနှစ်တစ်ခုကအပိတ်ချစ်ခင်ခဲ့တဲ့မင်းသားချော်တွေကိုပြန်တွေ့လိုက်ရတော့ငယ်ဘဝကိုပြန်ပြီးတော့သတိရသွားမယ်လို့လည်းထင်ပါတယ်အခုဖော်ပြပေးခဲ့တဲ့မင်းသားတွေထဲမှာကြီးစုသူပြည်သက်တွေဆွဲလက်နှစ်ချရတဲ့မင်းသားလေးကဘာသူဖြစ်မလဲဆိုတာကိုလည်းသိပါရစေရှင်ကြီးစုအပိတ်
လိုက်ပါရရှင်